စကောင်စီထောက်တိုင်ဖြစ်နေလောက်ကင်ပေးနေတဲ့ Pride အဖွဲ့တွေအနေနဲ့ဆက်လက်မလုပ်ကြဘူး Syrian Pride အဖွဲ့တွေနဲ့ဒေသခံ PDF တွေကတတိပေးလိုက်ပါတယ်ဒီနေ့ကတော့မင်းညိုကပြပို့ထားပါတယ်ရှင်စစ်တပ်ကအာဏာသိမ်းလို့ဆန့်ကျင်တဲ့အထက်မှာတက်ချွတ်လှုပ်ရှားသူတွေနိုင်ငံဝန်ထမ်းတွေပြည်သူတွေနဲ့အတူ Pride အဖွဲ့အစည်းတွေလည်းရှေ့ဆုံးကပါဝင်ခဲ့ပါတယ်စစ်ကောင်စီကသူတို့ကိုဆန့်ကျင်တဲ့နိုင်ငံတဝန်းလုံးက Pride အဖွဲ့ဝင်တွေ Pride သမားတွေကိုဖမ်းဆီးတာအသေးယုံတွေကိုချိတ်ပိတာတွေလှုပ်ဆောင်ခဲ့ပါတယ်။နောက်ပိုင်းမှာတချို့အဖွဲ့ဝင်တွေဟာ Pride အမြင်ခံပြီးစစ်ကောင်စီစစ်ကြောရေးတွေမှာလက်လွန်တည်ဆုံသွားတဲ့သူတွေကိုအလောင်းဖျောက်ပေးတဲ့ဟာတွေကိုပြုလုပ်နေတဲ့အတွက်အဲ့ဒါတွေကရာဇဝတ်မှုကျူးလွန်နေတာဖြစ်တယ်လို့ CDM လှုပ်ထားတဲ့ Pride သမားတစ်ယောက်ကပြောပါတယ်။အခုကျွန်တော်တို့လုပ်နေတဲ့ဒီအပြောင်းအကူညီတွေတဲ့အလုပ်ကတကယ်ပဲပြည်သူလူထုကိုကူညီနေတာလားဒီစစ်တပ်ပေါ်ဒီဆရာနာရှင်ကိုတဆိုးရှင်ကိုကျွန်တော်တို့ကဟိုတောက်တိုင်ဖြစ်နေလုတ်ပေးနေတာလားဆိုတော့တော်တော်စဉ်းစားအခုဆိုလို့ရှိရင်လာပြီဒီလိုမျိုးဒီဟိုပြည်သူလူထုရဲ့ဒီမတရားတပ်ဖြတ်ခံရတဲ့ဒီအလောင်းတွေကိုတော့မှာဒီလူမျိုးရေးဖွဲ့စည်းတွေနဲ့ပေါင်းပြီးတော့အခုလိုမျိုးပေါ့ဒီအလောင်းဖြောက်တဲ့ဖြစ်စဉ်မျိုးတွေပေါ့ဟိုလူထုမသိအောင်လုပ်တဲ့ဖြစ်စဉ်မျိုးတွေမှာသွားပြီးတော့ကူညီနေတဲ့အဖွဲ့အစည်းတွေကိုတော့ကျွန်တော်ဒါတော်တော်ပြင်းပြထန်တယ်ကျွန်တော်ဒါလူမျိုးရေးဖွဲ့စည်းတွေကိုဒါတော်တော်ရှုံချပါဘာကြောင့်လဲဆိုတော့ဒါတနည်းအားဖြင့်ပြောရင်ဒီလိုရာဇဝတ်မှုတွေမှာကိုယ်တိုင်ပါဝင်ကျူးလွန်နေလို့တော့ဒါအခုလေရှောင်းရပြောလို့ရပါတယ်ဒီစစ်ကောင်စီရဲ့အောက်ပါเนาะလုံနေတယ်ဗျလူမှုရေးလုပ်ငန်းတွေအားလုံးဟာစစ်ကောင်စီကိုကူညီနေတာဖြစ်တဲ့အတွက်ဒါလုံးဝရက်ဆိုင်တယ်ဒီလိုဟိုရက်လိုက်လို့ကျွန်တော်တို့လူမှုဒုက္ခတွေပို့ပြီးတော့ပြည်သူလူထုအခက်တွေ့နေမယ်ဆိုတဲ့စင်ကြီးမျိုးတွေကျွန်တော်တို့ဒါတွေ့ရပါဒါပေမဲ့ဒါဟာဟိုတနည်းအားဖြင့်ပြောမမှန်ပါဘူးအဲ့ဒီပုံမှာလိုက်ပြီးတော့ကူညီနေတယ်ဗျကာလာတစ်လျှောက်လုံးဟာစစ်ကောင်စီတဆိုးရှိဖို့ကူညီနေတာပဲဖြစ်တယ်အဲ့တော့ပြောရရင်သူကသူတို့မတရားကျွန်တော်တို့ပြည်သူတွေပေါ်မညာမတာနဲ့အာဏာသိမ်းတယ်အခုလက်ရှိလူမှုဒုက္ခတွေသူတို့လုပ်နေနိုင်အောင်လုပ်ပေါ့ဟိုရိုက်တာသမားတွေကတကယ်တမ်းဟိုလက်နက်ကိုင်တွေဝင်နေဒီလိုအကြီးအကဲဟိုလက်ချိုးရည်ရွယ်ရတယ်အဲ့ဒါတော့ဒီရိုက်တာသမားတွေပေါ်ဝင်နေအခန်းကဏ္ဍကိုနောက်ပိုင်းကျတော့သူဘက်ကနေပြီးတော့အမျိုးမျိုးရိုက်တာသမားတွေပြည်ပြည့်ရဲ့အမျိုးကျတော့ပေါ်ဝင်နေလူတွေအပြုံမှာအားပေးတဲ့လူတွေတိတ်မရှိတော့ဘူးသမားကိုတကယ်တမ်းဟိုအားမေးကူညီရလို့နဲလာရောကျွန်တော်တို့ဘက်မှာနိုင်ငံကမှလည်းဘာကံပြီးတော့ဒီကြိုးရင်းမှာအကြောင်းတော့မရှိဘူးပါတော့တို့ရင်ကျွန်တော်တို့ဘက်မှာကြောက်ရတယ်မဟုတ်ဘူးအင်းဒီယာစစ်တေးကိုကြည့်ရောအင်းဒီယာစစ်တေးကိုမှတိကုံးရတဲ့ဒီနိုင်ငံကြီးဘုံမှလည်းဟိုဖန်တီစစ်တေးကလည်းတိကုံးရတယ်ရရှိတော့အဲ့လိုလူမျိုးတွေကိုအလောင်းဖူးကြောက်ပြီးတဲ့ဟိုဖြစ်စဉ်မျိုးတွေလည်းရှိတယ်လူမျိုးရေးအဖွဲ့အစည်းတွေလည်းဖွဲ့ပေါင်းအဲ့မတော်ဒီတယောက်စားနှစ်ယောက်စားပေါ့ဒီကောင်ကြီးပဲကတော့ဒီတော့မှတယောက်စားနှစ်ယောက်စားပါနေသူတို့နဲ့ပေါ့လို့လောက်ကန်ပေးနေတာပေါ့အဲ့လိုမျိုးရှိတယ်ကျွန်တော်ကတော့အဓိကတော့ဒီလူရောအတိအကျနာမည်နဲ့ထုတ်ပေါ်မှာပေါ့ဗျာထုတ်ပေါ်ပြီးတော့လူမွေးပြည်နယ်ဆိုတာမျိုးပေါ့အခုချိန်မှာတော့လုံးလို့မရဘူးဆိုပေမဲ့လုံးလို့ရတဲ့အတိုင်းသာရောက်လာလို့ရှိရင်ဒီလူရောဟိုအပြစ်ပေးနိုင်အောင်လို့တော့ကြိုးစားမှာပေါ့စစ်ကောင်စီလက်ထက်မှာဖမ်းဆီးခံရမှာရှောင်တင်းရင်ပရိဒအဖွဲ့ဝင်တွေလွတ်မြောက်နေမျိုးကိုရောက်ပြီးစစ်ပညာသင်ယူသူတွေလည်းရှိနေပါတယ်။အခုလိုစစ်ကောင်စီရဲ့အလုပ်တွေကိုကူညီနေတဲ့ပရိဒအဖွဲ့တွေကိုနာမည်ဆင်းတဲ့တကွဖော်ပြပြီးအရေးယူသွားနိုင်အောင်လှုံ့ဆော်မယ်လို့ဆိုပါတယ်။စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတဲ့ပရိဒအမိတပ်ထားသူတွေကိုပထမအကြိမ်သတိပေးပြီးမလိုက်နိုင်ရင်ပြင်းပြထန်တဲ့အရေးယူသွားမယ်လို့ဘကိုးတိုင်းအခြေပြု PDF တပ်ဖွဲ့တစ်ဖွဲ့ကပြောပါတယ်။ကျွန်တော်တို့ကစစ်ကောင်စီနဲ့ပူးပေါင်းတော့ဟိုကျွန်တော်တို့လည်းဟိုဒါပြောမှာ price ကလည်းမလို့ကျွန်တော်တို့ common မဟုတ်တော့တော့ချက်လို့ trophy လုံးပြအခွင့်လို့ကျွန်တော်တို့မြင်ပါတယ်ဒါအမှန်တည်းပြောတာပေါ့တို့နဲ့ပူပေါင်းနေပြီလားတို့ချက်လို့ဖြစ်စီအခွင့်လို့ပူတတ်မှတ်မယ်ဘယ်မှာလို့ဒီတာတိယသမားတွေအရင်တော့လူပေါင်းတွေပိုင်နဲ့ပါမှာပေါ့ရချင်းကြီးပါ냐လို့ဒါမျိုးပေါ့ဝိတ္တလောင်းတို့ကျွန်တော်တို့ပရမအုပ်ပြီးမယ်ပြီးတော့မရဘူးဆိုတော့ဘယ်နာလို့လဲတက်တက်တာအရင်ကူရောဆက်ပြီးလုံးဆောင်ပါမယ်ဒီရတာအဲ့ဒီဆိုတာလက်ထက်တုန်းက Pride အဖွဲ့တွေဟာ COVID-19 ကပ်ရောဂါတဘာဝဘေးစာရာတွေမှာအယသအဆိုးရွားနဲ့အတူပြည်သူတွေထက်အားကိုးရတဲ့အထိတာဝန်တွေခွဲဝေယူနိုင်ခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းဘကိုးတိုင်းတွင်မှာ Pride အဖွဲ့ဝင်20ကျော်လောက်အဖမ်းခံခဲ့ရပြီးတချို့တွေကလက်နက်ကင် PDF တွေဖြစ်သွားသလိုပရဟိတပိုင်ကအစီး40လောက်အသိမ်းခံခဲ့ရတယ်လို့ Pride အဖွဲ့ဝင်တွေထံကသိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။